ပင်စင်းစီရဲ့ချီယာစီရဲ့ဇီယာစီရဲ့မကွဲကြလို့မမီးစိုက်ထားတာလေးကိုလည်းပြလိုက်တယ်ဟိုမျိုးစီကိုရေစင်နာလည်းပြပြီးပြီးဒါလေးကတော့ဝဲတဲ့အစီ sweet basil စီလို့ခေါ်တယ်သူ့ကိုရေထဲထည့်လိုက်လို့ရှိရင်အပြင်ကနေအဖြူရောင် membrane လေးဖြစ်လာပြီးတော့တဖြည်းဖြည်းပွားပြီးတော့ရေအောက်ထဲကိုကျသွားလိမ့်မယ်ဒါပင်စင်းစီတွေပွားပြီးတော့တက်လာတာသူ့ကိုတခွားမွေးဖြော်ရင်လည်းဖြောတော့ရတာအကျိုက်ဆုံးပဲတခြားသူတွေဘလို့ဖြောလဲတော့မသိဘူးဒါကချီယာစီးပါအစိကတူတလူလူပေမဲ့ပွားပုံချင်းမတူ